ကျမနာမည်ကတော့တောင်တောင်ထွေးလို့ခေါ်ပါတယ်။ဒါနာမည်ကအောင်ခန့်ဆက်မအမျိုးသားနာမည်သူ့အဖေနာမည်ကတော့ဦးစောမျိုးညော်မှာဒါတော့သူရဲ့ ကလေးနှလုံးဆရာအောင်ကပြောရပေါ့နော်ဒီသားကတရာလော်ဂျီအော့ဖဲလော့ကလေးလေးဖြစ်တယ်ပေါ့ဆိုတော့ဒီမှာလောက်ကိုင်လို့အဆင်မပြေဘူးမြန်မာပြည်မှာတော့ခွဲစိတ်လို့အဆင်မပြေဘူးပေါ့နော်နိုင်ငံသားမှာပဲသွားခွဲစိတ်မှအဆင်ပြေမယ်ပေါ့အေးကလေးဆရာအောင်ကပြောပါတယ်ဒီလိုနဲ့သားကိုဟိုဒီပြည်တွင်းကဆရာအောင်နေနေပဲပေါ့နော်ငယ်သေးတယ်ဆိုပြီးတော့တနေ့နှစ်နှစ်သုံးနှစ်အဲဒီလိုပဲစောင့်ကြည့်တယ်
ตัวเนี่ยเนาะเนี่ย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 เนี่
အလုံးအော်ပရေရှင်လုပ်ဖို့အတွက်အဆင်ပြေမယ်ဆိုတော့ကျွန်မလည်းအားတက်သွားတယ်ပေါ့နော်အားတက်သွားတယ်ဒီမှာလိုက်ကိုအဆင်ပြေမယ်လုံနိုင်တယ်ပေါ့ဆိုတဲ့အတွက်ကြောင့်နောက်ပိုင်းဒီသူ့ဖေခီးထွက်တာပြန်လာရင်ဒီ ဟိုပြန်ဆင်းတဲ့ရက်ကကြတော့တရက်နေ့ပေါ့မတ်တရက်နေ့မှာဆေးရုံပြန်ဆင်းတယ်အဲ့ဒီကဲဟော့စပီတယ်ဟိုကြိုက်ပါတယ်ဆရာဝန်တွေဆရာမတွေအားလုံးကလည်းတော်ကြတယ်ဟိုအကုန်ဂရုစိုက်ကြပါတယ်ဂရုစိုက်ကြတယ်အဆဆိုက်အဒီဟိုစာတီဖိုက်ဖြစ်ပါတယ်ကျင်းနေပါတယ်အားလုံးဟိုပိုလဲယုံကြည်တယ်ပေါ့နော်ဒီထက်ဒီထက်ဆေးပညာတွေပို့ပြီးတော့တိုးတက်ပါစေဟိုကျွန်တဲ့ကလေးတွေကိုလည်းအကုန်လု
nak bayar le, ni ni aku tu follow up dia bayar le, ni ni siapa dia jauh mu, oh, yang di sejauh mana, siapa orang le, ni ni mah biu, tu apa yang si ni mah beli, aku mah le aku ke hospital le, tu aku pun hal le, mana, si kan aku pun hal le jauh mu, aku jenah bayar le, oh, nak bayar si si, nak lu ada ta, jemai ni pada ni ni dia jenah ka solution le, eh. Oh, pernah ini malah ni nasi deh. Di malah lu ada kah, phone lu baru, di mana ijen lu baru lekolong. Oh, tapi suami lu yang ada jam lu, jenah baru, ke hospital. Tadi malah ada jam, doktor ada alon, siapun siapa ada alon le, jisut malah, kuni dia tu alon le. Thank you very much to you all.